မင်္ဂလာပါခင်ဗျာ။ဩဂတ်စ်လ14ရက်နေ့ညနေ6နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ဟာခါထန်တလာအကြားတိုက်ပွဲမှာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေရဲ့လက်နက်ပစ္စည်းတွေနဲ့ငွေသားတချို့တင်ဆက်ရမိတဲ့သတင်း။ရင်းမပင်မြို့နယ်ရှိကြီးရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ပြီးတိုက်ပွဲဖြစ်ပွားကစစ်ကောင်စီတပ်သား30ခန်းသေဆုံးတဲ့သတင်း။ရန်ပောက်ကွဲမှုကြောင့်ဒဏ်ရာရခဲ့တဲ့ CRA ရဲဘော်လေးဦးစေယုံစင်းကဆက်လက်တာဝန်ထမ်းဆောင်တဲ့တရင်နဲ့စကိုင်းမှာ KIA KIO အလိုမရှိကြောင်းစစ်တပ်ထောက်ခံသူတွေကစာနာပြတဲ့တရင်စတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးတင်ဆက်ပေးချင်တဲ့တရင်ကတော့ဟာခါထန်တလန်အကြားတင်းမြင့်ချောင်းအနီးတိုက်ပွဲကနေထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေရဲ့လက်နက်ပစ္စည်းတွေနဲ့ငွေသားတချို့ကိုသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်။ဩဂတ်စ်လ17ရက်နေ့ကနေ23ရက်နေ့အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာအထိနာနေတဲ့စစ်ကောင်စီတပ်သားတွေရဲ့ RPG ဘုံးတီးတလုံးဂျေဆန်အများပြငွေသား10သိန်းခန့်အပါဝင်စစ်ပက်ဆိုင်ရာအသုံးဆောင်ပစ္စည်းတွေကိုသိမ်းဆည်းရမိခဲ့တာဖြစ်တယ်လို့ချင်းတော်လိုင်းရေးပူးပေါင်းတပ်ဖွဲ့စီကနေသိရပါတယ်။ဩဂတ်စ်လ17ရက်နေ့ညနေပိုင်း2နာရီခွဲမှ4နာရီအထိတင်းမြင့်ချောင်းအနီးမှာတိုက်ပွဲဖြစ်ပွားခဲ့တယ်စကားစာဘက်ကစစ်သား10ဦးခန့်တိဆုံးခဲ့တယ်လို့ခန့်မှန်းထားတယ်။တိုက်ပွဲဖြစ်တဲ့နေရာမှာစကားစာစစ်သားတွေရဲ့ငွေသားဖုန်းနဲ့အသုံးဆောင်ပစ္စည်းတချို့သိမ်းဆည်းရမိခဲ့တယ်လို့ Haka Campaign for Justice ကထုတ်ပြန်ပါတယ်။ August 17ရက်နေ့ညနေပိုင်းမှာချင်းတော်လိုင်းရေးပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်စခန်းကိုအနည်းကတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သားတွေကအကြဆုံးနဲ့ထွက်ပြေးသွားကြောင်းချင်းဂျာနယ်မှာဖော်ပြထားပါတယ်။မနီကမနက်အစောပိုင်းကလည်းဟာခါမြို့ရှိထာယက်ကွက်6လမ်းဆောင်ဂိတ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကို CDF ဟာခါကတွားရောက်တိုက်ခိုက်ခဲ့ရာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးလူနေအိမ်တချို့ထိခိုက်ပျက်စီးသွားကြောင်းသိရှိရပါတယ်ခင်ဗျာ။ရင်းမပင်မြို့နယ်ရှိကြီးရွာတွေကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ပြီးတိုက်ပွဲဖြစ်ပွားကစစ်ကောင်စီတပ်သား30ခန်းသေဆုံးတဲ့တရက်နဲ့ဆက်ချင်ပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့ရက်ပိုက်ကစကိုင်းတိုင်းရှိမပင်မြို့နယ်အနောက်ဘက်စီကြီးရွာတွေကိုရဟတ်ရင်အသုံးပြုကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ကြောင်းသိရှိရပါတယ်။အခုလိုပြုလုပ်ခဲ့တာကြောင့်ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်က30ဦးခန့်တိဆုံးခဲ့ကြောင်းသိရှိရပါတယ်။စစ်ကောင်စီကပြီးခဲ့တဲ့ဩဂတ်စ်လ17ရက်နေ့ညနေ3နာရီဝန်းကျင်ကရှိမပင်မြို့နယ်ရှင်ပေါင်တိုင်ကြီးွာနဲ့ပတ်ဝန်းကျင်ရှိကြီးွာတွေကိုရဟတ်ရင်နှစီအသုံးပြုကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။စစ်ကောင်စီရဲ့ပစ်ခတ်မှုကြောင့်အသက်16နှစ်အရွယ်ကောင်လေးတစ်ယောက်အပါအဝင်ရွာသား3ယောက်တိဆုံးသွားကြောင်းဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကရှင်ပေါင်တိုင်ရွာထဲကိုဝင်ရောက်ကဒေသခံပြည်သူတွေကိုတနတ်နဲ့ပစ်ခတ်တာ၊နေအိမ်တွေကိုမိရှုဖျက်ဆီးတာတွေပြုလုပ်ခဲ့ပြီးဒေသခံတွေကဘေးလွတ်ရာကိုရှောင်တိမ်ခဲ့ရပြီးတချို့မှာကြီးရွာအတွင်းမှာပိတ်မိနေခဲ့ပါတယ်။ကြီးရွာအတွင်းမှာပိတ်မိနေတဲ့ဒေသခံတွေကိုစစ်ကောင်စီတပ်ကဖမ်းဆီးထားပြီးဒေသခံကာကွယ်ရေးတပ်ဖွဲ့တွေနဲ့လည်းထိတွေ့မှုစတင်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီနောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပူးပေါင်းအဖွဲ့တွေကဩဂတ်စ်လ12ရက်နေ့မှာအဆိုပါစစ်ကောင်စီတပ်ကိုပြန်လည်တိုက်ခိုက်ခဲ့ပါတယ်။အဆိုပါတိုက်ပွဲမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထိခိုက်ဒဏ်ရာရရှိသူ9ဦးနဲ့ဖမ်းဆီးခံရသူ10ဦးခန့်ရှိခဲ့ပြီးစစ်ကောင်စီတပ်သားအယောက်30ခန့်ထိ송ခဲ့ကြောင်းကာကွယ်ရေးတပ်ဖွဲ့ဝင်တွေထံကနေသိရှိရပါတယ်။စစ်ကောင်စီဘက်ကတည်ဆုံမှုရှိတယ်လို့ကျွန်တော်တို့ PDF တွေလည်းအကြအဆုံးရှိပါတယ်။ဘယ်လောက်ကြတယ်ဆိုတာတော့တိတိကျကျပြောလို့မရသေးဘူး။ဒေသခံတော်တော်များများကိုလည်းဖမ်းဆီးခေါ်ဆောင်သွားတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်ကပြောပါတယ်။လက်ရှိမှာစစ်ကောင်စီတပ်ကရင်းမပင်မြို့နယ်ရင်ပေါင်တိုင်ကြီးရွာမှာအင်အားအများပြားနဲ့တပ်ဆွဲထားပြီးပတ်ဝန်းကျင်ကြီးရွာတွေမှာကင်းပုံးတွေချထားကြောင်းသိရှိရပါတယ်ခင်ဗျာ။ရှမ်းပေါက်ကွဲမှုကြောင့်ဒဏ်ရာရရှိခဲ့တဲ့ CRL ရဲဘော်လေးဦးစေယုံစင်းကဆက်လက်တာဝန်ထမ်းဆောင်တဲ့တရင်ကိုလည်းတင်ဆက်ပေးချင်ပါတယ်။စကိုင်းတိုင်းချောင်းဦးမြို့နယ်အရှိပိုင်းအခြေဆိုင်ချောင်းဦး Revolution Army တပ်ခွဲနှစ်မှရဲမတော်တဆပေါက်ကွဲမှုကြောင့်မီးလောင်ဒဏ်ရာရရှိခဲ့တဲ့ရဲဘော်လေးဦးကစေယုံစင်းကပြန်လည်တာဝန်ထမ်းဆောင်နေကြပါတယ်။
အစိုးရလေးဦးမှဇွန်လ၁၂ရက်နေ့ကလက်လုံမိုက်အတွက်ရန်ချက်နေစဉ်မတော်တဆမှုဖြစ်ကပေါက်ကွဲလို့မီးလောင်ဒဏ်ရာအပြင်းအထန်ရရှိခဲ့ရာကြောင့်ຫນွေဦးရောင်နေစီအဖွဲ့ကပြုစုကူတာမှုပေးခဲ့ပါတယ်။ ရှေဘော်လေးဦးအနေနဲ့အသက်ဆက်ခွန်နှစ်အရွယ်ထောက်ဖို့တပ်သားမောင်ငယ်မှာစီယုံစင်ခွင့်ရရှိခဲ့ပါတယ်။ချောင်းဦးလီဗလူရှင်းအာမီလက်နက်ထုတ်လုပ်ရေးတာဝန်ခံကိုလင်းပြေဆောင်ကလည်းလွန်ခဲ့တဲ့တလဝန်းကျင်ကစီယုံစင်ခွင့်ထပ်မံရရှိခဲ့ပါတယ်။သူကကိုတချမ်းလုံးမီးလောင်ဒဏ်ရာရရှိခဲ့ပြီးပြန်လည်တက်တာနေပြီဖြစ်ကစခန်းအရင်းရှိလက်နက်ထုတ်လုပ်ရေးပိုင်းမှာတာဝန်ပြန်လည်ထမ်း
alo lo ni de tu ka aku 40 ma ma 6 le thau pi twa bi naw ta khu ka ro tu design soe pi pyan si sit ni de lo CR le apwai tawin khan ko yan nong ka pyo ba de dan ya pyin than song phit de ye bo ko phu chit ne ko khan dok ka le lon khe de na pa win chin khan ka si yong sin khe pi le shi long chong sait cha de niya ma ana yu le shi ba de မကြမီမှာသူတို့နှုတ်လဲတပ်ဖွဲ့အတွင်တာဝန်ဆက်လက်ထမ်းဆောင်တော့မှာဖြစ်ကြောင်းအသိပေးထားပါတယ်။အားလုံးကအပေါ်ယံထိခိုက်မှုတွေပဲရှိတော့တယ်။ကိုလက်အင်ကထိခိုက်ချို့တဲ့သွားတာမျိုးမရှိဘူးလို့စီအားလဲတာဝန်ခံကဆက်လက်ပြောကြားထားပါတယ်ခင်ဗျာ။စကိုင်းမှာ KIA KIO အလိုမရှိကြောင်းစစ်တပ်ထောက်ခံသူများစာနာပြတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်ရတနာပုံတရားပေါ်မှာဒီကနေ့မနေ့ပိုက်ကစစ်ကောင်စီတပ်ကိုထောက်ခံခဲ့တဲ့လူတစုကကချင်းလွတ်မြောက်ရေးတပ်မတော် KIO KIA အလို့မရှိကြောင်းဆိုကစာနာပြခဲ့ကြောင်းသိရှိရပါတယ်။စာနာပြသူတွေရဲ့အမည်မသိရပေမဲ့လည်းစစ်မှုထမ်းဆောင်တချို့နဲ့စစ်တပ်ထောက်ခံသူတွေပါဝင်တယ်လို့မြို့ခံတဦးကပြောပါကြောင်းအေယာဝတီထမ်းရဲ့သတင်းမှာဖော်ပြထားပါတယ်။အဆိုပါ KIA ကိုစန္ဒပြတဲ့ဓာတ်ပုံတွေနဲ့မတန်းရုပ်တံကိုလည်းစစ်တပ်ထောက်ခံတဲ့လူမှုကွန်ရက်စာမျက်နှာတွေမှာကြဲကြဲပြန့်ပြန့်ဖော်ပြနေကြောင်းသိရှိရပါတယ်ခင်ဗျာ။လုံးရှိအခိုင်တိုင်းမေသားကြီးကပြက်စီးနေသောဘုံရန်သူ KIA ကလုံးရှိလုံးရှိပြည်ရင်းငင်းငင်းကိုပြက်စီးနေသောဘုံရန်သူ KIA KIA ကလုံးရှိလုံးရှိကျောင်းသားသူငယ်များလမ်းမရောက်ပို့ဆောင်ပေးနေသောဘုံရန်သူ KIA လုံးရှိလုံးရှိကျောင်းသားလူငယ်များမီဇီမာရဲ့ဩဂတ်စ်လ14ရက်နေ့ညနေ6နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ